ဒီနေ့ဆက်လက်တင်ဆက်ပေးခြင်းနဲ့ဘုဒ္ဓရဝေယကဏ္ဍမှာမွန်မျိုးသားခေါင်းဆောင်ကြီးမွန်ဦးဖိုးချူအကြောင်းကိုတင်ဆက်ပေးလိုပါတယ်နိုင်ငံကုန်ကြီးပထမဆင့်ရမွန်မျိုးသားခေါင်းဆောင်ကြီးမွန်ဦးဖိုးချူကိုပြည်ခရိုင်ရွှေတောင်မြို့မှာ1905ခုနှစ်နိုဝင်ဘာ18ရက်စနေနေ့မှာအဖခရိုင်ဆရာဝန်ကြီးဝနကျော်ထင်ဦးဖိုးလှအမိတော်ကြီးနုရုကဖွားမြင်ခဲ့တာဖြစ်ပါတယ်။ငယ်စဉ်ကမော်လမြိုင်မြို့အင်္ဂလိပ်မြန်မာဆိုးရအထက်ထန်းကျောင်းမှာပညာသင်ကြားခဲ့ပြီးတော့ဆယ်တန်းအောင်မြင်ခဲ့ပါတယ်။အဲဒီနောက်ရန်ကုန်တက္ကသိုလ်မှာဆက်လက်ပညာသင်ကြားခဲ့ရ1929မှာဝိဇ္ဇာဘွဲ့ကိုအင်္ဂလိပ်စာဂုံတူးနဲ့အောင်မြင်ခဲ့ပါတယ်။1953ခုနှစ်မှာဥပဒေဘွဲ့ရရှိခဲ့ပါတယ်။မွန်ဦးဖိုးချူဟာရန်ကုန်တက္ကသိုလ်အင်္ဂလိပ်စာဌာနမှာနီးပြဆရာဖြစ်လုပ်ကင်ခဲ့ပြီး1942ခုနှစ်မှာပညာရေးနဲ့ငြိမ်းချမ်းရေးထိမ့်သိမ့်မှုကော်မတီ Education and Peace Preservation Committee မှာဥက္ကဋ္ဌအဖြစ်ဆောင်ရွက်ခဲ့ပါတယ်။မွန်ဦးဖိုးချူဟာဗိုလ်ချုပ်အောင်ဆန်းဦးညိုမြတ်တို့ရဲ့ဆရာတဦးဖြစ်ပြီးတော့မျိုးချစ်ကျောင်းသားများရဲ့မြမလွတ်လပ်ရေးလှုပ်ရှားမှုများကိုအားပေးကူညီခဲ့ပါတယ်။မွန်ဦးဖိုးချူဟာအင်္ဂလိပ်အစိုးရခန့်အပ်တဲ့ ICX ခေါ်အိန္ဒိယဘရင်ညန်ကန်အုပ်ချုပ်ရေးဝန်ထမ်းရာထူးကိုလက်မခံဘဲငင်းပယ်ခဲ့ပြီးမြမလွတ်လပ်ရေးကိုသာလူလာခဲ့သူတူဖြစ်ပါတယ်။1945ခုနှစ်နိုဝင်ဘာ9ရက်နေ့မွန်ဦးဖိုးချူခေါင်းဆောင်တဲ့မွန်လူကြီးများဟာဗန်းရီတရှိမွန်ကျောင်းမှာစုစည်းပြီးမွန်မျိုးသားတို့အတွက်နိုင်ငံရေးအဖွဲ့အစည်းအမြန်လိုအပ်နေပြီးနိုင်ငံရေးအဖွဲ့ဖွဲ့စည်းပြီးဖက်ဆပ်ပလနဲ့ပူးပေါင်းလို့မြန်မာလွတ်လပ်ရေးအတွက်တိုက်ပွဲဝင်မှသာလျှင်မြန်မာနိုင်ငံလွတ်လပ်ရေးရရှိလျှင်မွန်မျိုးသားတို့အတွက်အခွင့်အရေးရမီပုဂ္ဂိုလ်ရေးထက်အဖွဲ့အစည်းအဖြစ်ဖွဲ့စည်းချိန်တန်းပြီးလို့တင်ပြလို့မွန်တိုင်းရင်းသားအစည်းအရုံးကိုတည်ထောင်ခဲ့ကြပါတယ်အစည်းအရုံးရဲ့ရည်ရွယ်ချက်မှာမွန်တမျိုးသားလုံးနဲ့ပတ်သက်တဲ့နိုင်ငံရေးသာသနာရေးနေရေးထိုင်ရေးပြုပြင်ရေးကိစ္စအဝဝကိုတဦးအနေနဲ့ဆောင်ရွက်ရန်ဖြစ်ပါတယ်။မွန်တိုင်းရင်းသားအစည်းအရုံးရဲ့အမှုဆောင်အဖွဲ့ဝင်များမှာမွန်ဦးဖိုးချူဥက္ကဋ္ဌမွန်ဦးတန်းအတွင်းရေးမှူးနိုင်ကျော်လမွန်သမားတော်ဗန္နာရေးမှူးဦးအောင်ဖေမိကလုံစရင်စစ်မွန်ထွန်းရင်ဝါရဖြန့်ချီရေးနဲ့အစည်းအရုံးရေးနိုင်မွန်ချမ်းဝါရဖြန့်ချီရင်းနဲ့စီယုံရီဦးမောင်ကြီးအမှုဆောင်ဖွဲ့ဝင်ဦးဆန်ညွန့်အမှုဆောင်ဖွဲ့ဝင်ဦးရွှေကျိုင်းအမှုဆောင်ဖွဲ့ဝင်ဦးပါချစ်မော်လမြိုင်အမှုဆောင်ဖွဲ့ဝင်ဦးပါသွင်းကော့နှက်အမှုဆောင်ဖွဲ့ဝင်မွန်ချစ်ဖေအမှုဆောင်ဖွဲ့ဝင်ဦးကျော်ဝင်းအမှုဆောင်ဖွဲ့ဝင်ဦးထွန်းအောင်အမှုဆောင်အဖွဲ့ဝင်တို့ဖြစ်ပါတယ်အဲ့ဒီနောက်မွန်တိုင်းရင်းသားစီယုံဟာဗိုလ်ချုပ်အောင်ဆန်ဥက္ကဋ္ဌဖြစ်ဆောင်ရွက်နေတဲ့ပါစပလာအဖွဲ့ချုပ်ကြီး1945ခုနှစ်ဒီဇင်ဘာလမှာဆွတ်တွယ်လို့မွန်ဦးဖိုးချူမွန်တန်းတို့ကပါစပလာအမှုဆောင်များဖြစ်လာကြပါတယ်မွန်တိုင်းရင်းသားစီယုံကိုပါစပလာကမြို့သားနိုင်ငံရေးပါတီအဖွဲ့အစည်းမဟုတ်လူထုလူထမ်းစားအဖွဲ့အစည်းအနေနဲ့ဆက်ဆံခဲ့ပါတယ်1946ခုနှစ်ဒီဇင်ဘာ2ရက်မှ3ရက်နေ့ထိကြိုက်ခမီးမြို့နယ်ယခုတန်ဖြူဇရက်မြို့နယ်ပင့ရွာမှာမွန်မျိုးသားညီလာခံတရက်ကိုကျင်းပပြီးဘိုးလုံးမှုဆောင်ဖွဲ့ကိုပြန်လဲရွေးကောက်တင်မြှောက်ရာမွန်ဦးဖိုးချူဟာဥက္ကဋ္ဌအဖြစ်ရွေးချယ်ခံရပါတယ်။ရင်းညီလာခံမှာလုံးမှုဆောင်အဖွဲ့က1သာသနာတက္ကရာ1116တဘူရဲလပြည့်ကျော်တရက်နေ့ဟာတမလဝိမလညီနောင်နှစ်ပါးတို့တကြမင်းရဲ့အကူအညီနဲ့ဟန်တာဝရီဘကိုးမြို့ကြီးကိုစတင်တီထောင်တဲ့နေ့ကိုယူပြီးနှစ်စဉ်တဘူရဲလာပြည့်ကျော်တရက်နေ့ကိုမွန်မျိုးသားနေ့အဖြစ်သတ်မှတ်ရန်နှစ်လာမယ့်ရွေးကောက်ပွဲမှာမွန်မျိုးသားတို့အတွက်တီးခြားမဲဆရင်မဲဆန္ဒနဲ့သတ်မှတ်ပြီးရန်အကြွေဖဆပလအစိုးရကမပြုတ်လုတ်ပြီးရင်ရွေးကောက်ပွဲကိုတပိတ်မောက်ရန်တို့ကိုတင်ပြတောင်းဆိုခဲ့ပါတယ်မွန်တိုင်းရင်သားစီယုံဟာဖဆပလလက်အောက်မှာရှိနေစဉ်မွန်ဦးဖိုးချူဟာဖဆပလစီယုံကြီးအတွက်တနင်္သာရီတိုင်းကိုတာဝန်ယူပေးခဲ့ပါတယ်1948ခုနှစ်ဇူလိုင်လမှာမွန်ဦးဖိုးချူဟာဖဆပလအစိုးရရဲ့ဖမ်းဆီးခြင်းခံရပြီး1949ခုနှစ်နှစ်ကုန်ပိုင်းမှာပြန်လည်လွတ်မြောက်လာခဲ့ပါတယ်1951ခုနှစ်မှာ
ဗီယက်နမ်နိုင်ငံဟနွိုင်းမြို့မှာကျင်းပခဲ့တဲ့ကမ္ဘာညီညွတ်ရေးကွန်ဂရက်သို့မွန်ဦးဘိုးချိုဟာမြန်မာနိုင်ငံကိုယ်စားလှယ်အဖြစ်တက်ရောက်ခဲ့ပါတယ်။ညီလာခံပြီးမှတရုတ်ပြည်သူတမရနိုင်ငံဆိုဗီယက်ပြည်ထောင်စုနဲ့ဟန်ဂရီနိုင်ငံများတို့လေ့လာရေးခရီးတွားရောက်ခဲ့ပါတယ်။1955ခုနှစ်မှာမွန်ဦးဘိုးချိုခေါင်းဆောင်နဲ့မွန်တိုင်းရင်းသားအစည်းအရုံးဟာအစိုးရရဲ့အတိုက်ခံနိုင်ငံရေးတပ်ပေါင်းစုကြီးဖြစ်တဲ့ပြည်ထောင်စုမြန်မာနိုင်ငံအမျိုးသားညီညွတ်ရေးတပ်ပေါင်းစုပမညတာအဖွဲ့မှပူးပေါင်းပါဝင်ကနိုင်ငံရေးဆောင်ရွက်ခဲ့ပါတယ်။ယင်းနှစ်မှာပင်မွန်ဦးဖိုးချိုဟာမွန်မျိုးသားညီညွတ်ရေးတပ်ဦးမွန် National United Front ကိုတည်ထောင်ပြီးဥက္ကဋ္ဌအဖြစ်ဆောင်ရွက်ခဲ့ပါတယ်။ထို့နောက်1959မှာမွန်ဦးဘိုးချိုခေါင်းဆောင်နဲ့မွန်တိုင်းသာစီယုံကမွန်ပြည်သူတပ်ဦးမှကေရာများဖြင့်မော်လမြိုင်မြူနစ်စပယ်ခမ်းမမှညီလာခံကျင်းပပြီးမွန်ပြည်နယ်တတ်မှတ်ပြီးရန်ဖတ်စပ်ပလအစိုးရအားတင်ပြတောင်းဆိုခဲ့ပါတယ်။ထို့နောက်1960ခုနှစ်ဖေဖော်ဝါရီ6ရက်နေ့မှာအိမ်ဆောင်အစိုးရကဦးစီးကျင်းပခဲ့တဲ့ပါလီမန်ပြည်သူ့လွှတ်တော်ထွေထွေရွေးကောက်ပွဲမှာပမညတာကိုယ်စားလှယ်လောင်းဖြစ်မော်လမြိုင်ခရိုင်ရီးမြို့နယ်မဲဆန္ဒနယ်မှာဝင်ရောက်အရွေးခံရာအနိုင်ရရှိခဲ့ပါတယ်။ယင်းနောက်မွန်တိုင်းရင်သာအစည်းအရုံးဟာ1962ခုနှစ်ဖေဖော်ဝါရီ19ရက်နေ့မှာပမညတာမှနှုတ်ထွက်ခဲ့ပါတယ်။1964ခုနှစ်မတ်လ28ရက်နေ့1964ခုနှစ်အမျိုးသားစည်းလုံးညီညွတ်ရေးကိုကာကွယ်တဲ့ဥပဒေပြဋ္ဌာန်းပြီးနောက်မွန်ဦးဘိုးချိုဦးစီးတဲ့မွန်တိုင်းရင်သားအစည်းအရုံးဟာအခြားနိုင်ငံရေးပါတီအဖွဲ့အစည်းများနဲ့အတူဖျက်သိမ်းခံခဲ့ရပါတယ်။1968ခုနှစ်ဒီဇင်ဘာ4ရက်နေ့မှာတော်လှန်ရေးကောင်စီဥက္ကဋ္ဌဦးနေဝင်းကကြေညာချက်အမှတ်32ကိုထုတ်ပြန်ပြီးပြည်ထောင်စုမြန်မာနိုင်ငံပြည်တွင်းညီညွတ်ရေးအကြံပေးအဖွဲ့ကိုဖွဲ့စည်းပေးခဲ့ရာမွန်ဦးဘိုးချိုဟာအကြံပေးအဖွဲ့33ဦးမှပါဝင်ခဲ့ပါတယ်။ထို့ပြင်မူဦးဖိုးချိုဟာ1981ခုနှစ်စက်တင်ဘာ25ရက်နေ့မှာမဆပလပါတီဘိုကော်မတီကဗိုလ်ချုပ်ကြီးစန်းယူဥက္ကဋ္ဌအဖြစ်ဆောင်ရွက်တဲ့အဖွဲ့ဝင်68ဦးပါနိုင်ငံတော်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေမူကြမ်းရေးဆွဲရေးကော်မရှင်ကိုဖွဲ့စည်းရမှာလဲအဖွဲ့ဝင်အဖြစ်ပါဝင်ခဲ့ပါတယ်မူဦးဖိုးချိုဟာစစ်ကြောခေတ်မှာမြန်မာနိုင်ငံလုံးလုံးဝလွတ်လပ်ရေးသို့ဟူသောအမိရှိစာအုပ်ကိုအင်္ဂလိပ်ဘာသာနှင့်၎င်းမြန်မာနိုင်ငံပြန်လည်ထူထောင်ရေးဟူသောစာအုပ်ကိုအင်္ဂလိပ်မြန်မာနှစ်ဘာသာဖြင့်၎င်းရေးသားထုတ်ဝေခဲ့ပါသည်။ထို့ပြင်လက်တင်ဘာသာဖြင့်ကဗျာများလည်းရေးသားခဲ့ပါသည်။အားလည်းချိန်မှလည်းမွန်ဦးဘိုးချိုဟာလူငယ်များအခမဲ့အင်္ဂလိပ်စာနှင့်နိုင်ငံရေးပညာရပ်များဥပဒေပညာရပ်များသင်ကြားပို့ချပေးခဲ့ပါသည်။ထို့နောက်ဗဟုတရားရုံးချုပ်ရှိနေဖြစ်ကွယ်လွန်ခြင်းထိဆောင်ရွက်ခဲ့ပါတယ်။1984ခုနှစ်ဇန်နဝါရီလ4ရက်လွတ်လပ်ရေးနေ့မှာပြည်ထောင်စုဆိုရှယ်လစ်တမရမြန်မာနိုင်ငံတော်နိုင်ငံတော်ကောင်စီကချီးမြှင့်တဲ့နိုင်ငံဂုဏ်ရည်ဘွဲ့ပထမဆင့်ကိုရရှိခဲ့ပါတယ်။ထို့နောက်မွန်တိုင်းသားခေါင်းဆောင်ကြီးမွန်ဦးဖိုးချိုဟာ1984ခုနှစ်မေလ17ရက်နေ့မှာရန်ကုန်အင်းစိန်ဒေါနာတက်လန်အမှတ်3နေအိမ်မှာလူကြီးယောဂာနဲ့ကွယ်လွန်သွားခဲ့ပါလေ။ကွယ်လွန်ချိန်မှာဇနီးဒေါက်တာဒေါ်မြတင်နဲ့မွေးစားသမီးတို့ကြံရစ်ခဲ့ပါလေ။ကျွန်းကြံရစ်တဲ့ရုပ်ကလပ်ကိုဇဝါကြီးကုန်းခရီးယန်တုတ်တန်ယခုမြဝတီပုံနှိပ်တိုက်မှာဂူသွင်းတကြူခဲ့ပါလေ။